ဆိုတော့မင်္ဂလာပါကျွန်တော်တို့2014အတွက်ကို marketing plan ရေးဆွဲဖို့အတွက်လိုနေတဲ့လုပ်ငန်းရှင်တွေ manager အတွက်ကျွန်တော်ကဒီ video လေးမှာနည်းနည်းလေးပြောပြချင်တာဖြစ်ပါတယ်တချို့လည်းကျွန်တော်တို့ဒီ marketing plan workshop ကြော်ညာလေးကိုတွေ့ထားပြီးသားလူတွေရှိလိမ့်မယ်ပေါ့နော်အဲ့တော့တက်တင်လားမတက်တင်လားစဉ်းစားနေလူတွေလည်းရှိနိုင်တယ်အဲ့တော့ကျွန်တော်တို့ကဒီ marketing plan workshop မှာကျွန်တော်တို့ဘာအကြောင်းတွေပြောမလဲဆိုတဲ့ကိစ္စရယ်ဘာကြောင့်မို့လို့လာတက်တင်လဲဆိုတဲ့ကိစ္စမျိုးကိုကျွန်တော်ဒီ video မှာရှင်းပြချင်တာဖြစ်ပါတယ် manager တွေowner တွေပိုင်ရှင်တွေလာ marketing plan တခုရေးဆွဲဖို့ရှိလာတယ်အဲ့တော့ကျွန်တော် marketing plan ရေးဆွဲဖို့အတွက်ကျွန်တော်ဘာလုပ်ရမလဲเนาะအဆင့်တွေကိုကျွန်တော်အများကြီးခွဲပြီးတော့ပြောမယ်ဆိုရင်ကျွန်တော်အများကြီးပြောလို့ရတယ်ဒါပေမဲ့ကျွန်တော်ကချုပ်ပြီးတော့ပြောမယ်ဆိုရင်တော့ marketing plan တခုရေးဆွဲတယ်ဒီ marketing management လုပ်မယ်ဆိုရင်ကျွန်တော်အဆင့်၄ဆင့်ပဲရှိရလို့ကျွန်တော်မှတ်လို့ရပါတယ်အဲ့တော့နံပါတ်1ကဘာလဲလို့ပြောရင်ပထမဆုံးအဆင့်ကတော့ဒါ exploration အဆင့်ကိုကျွန်တော်သတ်မှတ်လို့ရတယ် explore ဆိုတဲ့အတိုင်းပဲကျွန်တော်ကစူးစမ်းလေ့လာတာပေါ့ဈေးကွက်ထဲမှာဘာတွေဖြစ်နေသလဲဟုတ်လားလူတွေဘာတွေပြောနေကြသလဲတခြားသော factor တွေဖြစ်တဲ့ဒီစီးပွားရေးလုပ်ငန်းတစ်ခုပေါ်မှာတက်ရောက်မှုရှိတဲ့တခြားသောအချက်တွေဖြစ်တဲ့ရာသီဥတုအခြေအနေနိုင်ငံရေးအခြေအနေလူတွေရဲ့စီးပွားရေးစုစုပေါင်းအခြေအနေဘယ်လိုတွေရှိနေလဲစသည်ဖြင့်ပေါ့လေဒီလိုအချက်တွေလည်းကျွန်တော်တို့ကသုံးသပ်ပြီးရင်ကျွန်တော်တို့ရဲ့ customer ပေါ့ကိုရောင်းတဲ့ပစ္စည်းကိုရှိနေတဲ့လုပ်ငန်းစုတွေမှာရှိနေတဲ့ပြိုင်ဘက်တွေရဲ့အခြေအနေဘယ်လိုတွေရှိသလဲပြီး customer တွေရဲ့အခြေအနေဘယ်လိုတွေရှိသလဲ customer တွေဒီဘာတွေကိုပို့ပြီးတော့သဘောကျလာကြလဲသူတို့ရဲ့အပြုအမူလေးတွေဘယ်လိုအပြောင်းလဲတွေဖြစ်လာသလဲအစသဖြင့်ဒါလေးကိုကျွန်တော်တို့က explore လုပ်ပါမှာပေါ့ဒါက explore လုပ်ဖို့ရင်ကျွန်တော်ဒုတိယတစ်ဆင့်ကတော့ကျွန်တော်ဒီ strategizing ပေါ့ strategizing ဆိုတဲ့အတိုင်းပဲ viewer ဆွဲမှာပေါ့အဲ့တော့ viewer ဆွဲတဲ့အချိန်မှာကိုယ့်ရဲ့လုပ်ငန်းရဲ့အခြေအနေပေါ်မှာမူတည်တယ်ကိုယ့်ရဲ့ customer တွေရဲ့ဒီလိုချင်မှုလိုဝင်ဆန္ဒဒီအဟာတွေပေါ်လဲမူတည်တယ်ပြိုင်ဘက်တွေရဲ့အခြေအနေပေါ်လဲမူတည်တယ်တခါကျွန်တော် contest လို့ခေါ်တဲ့ဒီစီးပွားရေးအတိုက်ဝန်းပေါ့နော်ဒီစီးပွားရေးအတိုက်ဝန်းထဲမှာဘာတွေဖြစ်နေသလဲဆိုတဲ့အကြောင်းရင်းလေးဒါလေးတွေလည်းကျွန်တော်တို့ကသုံးသပ်ကြသုံးသပ်ပြီးတော့မှကိုယ်နဲ့ကိုက်ညီမဲ့အကိုက်ညီဆုံးဖြစ်မဲ့ strategy ကိုကျွန်တော်ကရှာဖွေရတယ်အဲ့တော့နံပါတ်1တစ်ဆင့်ကတော့ကျွန်တော်တို့ကဒါ strategy အဆင့်ကိုရှာတာနံပါတ်3ကတော့ဘာလုပ်ရလဲလို့ပြောရင်အဲ့ strategy ချပြီးသွားပြီဆိုရင်ကျွန်တော် planning လုပ်ရတယ် okay ဘယ်လမှာတော့ဘာလုပ်မယ်အခုဆိုကျွန်တော်တစ်နှစ်စာပေါ့နော်2014အတွက်တစ်နှစ်စာ marketing plan ရေးဆွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လမှာတော့ဘာလုပ်မလဲအဲ့ဒါ sales target ကတော့ဘယ်လောက်ထားမလဲပြီးရင်တော့ဘယ် channel တွေမှာငါတို့ဘာလုပ်ကြမလဲစသဖြင့်ဒီလိုမျိုးကျွန်တော်တို့ကဒီ implementation planning ပေါ့နော် planning လုပ်ဖို့ကကျွန်တော်တို့က implementation လုပ်ဖို့ရတဲ့အခါကျတော့နောက်ဆုံးတစ်ဆင့်ကကျွန်တော် evaluate လုပ်တတ်ဖို့လို့အဲ့တော့များသောအားဖြင့်အဲ့ဒီအဆင့်ကိုဘယ်လိုလုပ်အောင်လဲမသိတဲ့လူတွေလည်းရှိတယ်ပေါ့လေအဲ့တော့ဒီအဆင့်ကိုလည်းကျွန်တော်တို့ကဒီသင်တန်းမှာထည့်ပြီးပြောပြရမှာပေါ့အဲ့တော့ဒီ marketing plan workshop ဆိုတော့ marketing planning ဆိုတာတော့တကယ်တမ်းကျခုနကပြောခဲ့တဲ့အဆင့်၄ဆင့်ကိုတည်တည်ချာချာတက်တက်ပဲပဲလေးစနစ်တကျလှုပ်ဆောင်နေအဆင့်ဖြစ်တယ်အဲ့တော့အခုတခါနောက်တစ်ဆင့်ရပါလေလို့ပြောဒီခုကျွန်တော်တို့လုပ်မယ်ဒီဇင်ဘာလထဲမှာလုပ်မယ် marketing plan workshop ကိုဘာလို့တက်တင်လဲပေါ့နံပါတ်1ကတော့ကျွန်တော်တို့ကအရင်ဆုံးဒီ marketing plan workshop ကိုတက်လိုက်တယ်ဆိုရင်ရှင်းလင်းပြတ်သားမှုပေါ့ငါတို့လုပ်ငန်းကတော့ဘယ်လမ်းကြောင်းကိုသွားမလဲငါတို့ရှိမှအားနည်းချက်တွေအားသာချက်တွေငါတို့လုပ်စရာတွေပါရှိစသဖြင့်ဒီလိုမျိုးရှင်းလင်းပြတ်သားတဲ့အမြင်မျိုးတေချာပေါက်ရသွားမှာဖြစ်တယ်ဆိုတော့နောက်တစ်ခုကတော့ဘာလဲလို့ပြောရင်လုပ်ငန်းရှင်တွေဒီ manager တွေဒီကိုယ့်ကိုယုံကြည်မှုအပြည့်နဲ့ကျွန်တော်အလုပ်လုပ်နိုင်တဲ့အနေအထားမျိုးဖြစ်လာမယ်။ဘာကြောင့်လဲလို့ပြောရင်ကို့မှာတကယ်ကိုတေးချာချာစနစ်တကျစဉ်းစားထားတဲ့စီမံချက်လက်ထဲမှာကင်ထားတာဖြစ်တဲ့ကြောင့်မို့လို့လောက်တာကင်တာတွေကျွန်တော်တို့ကတိတ်ပြီးတော့စိုးရင်ကြောက်ကြစရာဘာလို့ရင်ကောင်းမလဲမသိဘူးလို့အဲ့လိုမျိုးတွေဖြစ်နေကြတိတ်ပြီးတော့မလိုတော့နောက်တစ်ချက်ကကြတော့ကျွန်တော်တို့ဘာလဲလို့ပြောရင်ဒီစီမံချက်တစ်ခုပေါ့လေကိုယ့်ရဲ့အစီအစဉ်ပေါ့ marketing plan ပေါ့ plan တစ်ခုအောင်မြင်ဖို့တော့ကကျွန်တော်တို့ဒီ department တစ်ခုတည်းတဦးတစ်ယောက်ထဲကတော်နေကောင်းနေလို့မရဘူးအဲကျွန်တော်ပူးပေါင်းဆောင်ရွက်ကြမယ့်လူတွေရှိတယ်ပူးပေါင်းဆောင်ရွက်ကြမယ့်လူတွေဆိုတဲ့နေရာမှာကျွန်တော် internally ပေါင်းရမယ့်လူတွေရှိတယ်လို့ external ကနေပြီးတော့အပြင်ပမှာရှိနေတဲ့ organization တွေဒါမှမဟုတ်လူပုဂ္ဂိုလ်လည်းဖြစ်မှာပေါ့ဆိုတော့သူတို့နဲ့ပေါင်းပြီးတော့လုပ်ရမှာတွေရှိတယ်တစ်ချိန်တည်းမှာပဲကိုယ့်ရဲ့ရုံတွင်းအချင်းချင်းပေါ့အခြေဆက်ဥပမာ finance department HR department စသဖြင့်ဒါတွေနဲ့အခြေဆက်တွေလုပ်ပြီးတော့တွားရမယ့်ဟာလေးရှိတယ်အဲ့တော့ငါတို့ကတော့ဘယ်အချိန်မှာဘာလုပ်မလဲဆိုတော့ရှင်းလင်းထားတဲ့အတွက်ကြောင့်မို့လို့ဘယ်လိုလူတွေနဲ့ငါတို့ပူးပေါင်းဆောင်ရွက်ကြမလဲဆိုတော့ကိုကြိုတင်ပြီးတော့ကျွန်တော်တို့ကရှင်းရှင်းလင်းလင်းနဲ့ကျွန်တော်သိထားနိုင်တယ်အကျိုးရလဒ်တစ်ခုကိုရရှိမှာဖြစ်တယ်နောက်တစ်ခုကတော့ဘာလဲဆိုတော့ control ပေါ့နော်ကိုက owner ကိုက manager ဆိုတဲ့အခါကျတော့ကျွန်တော်တို့ marketing plan တစ်နှစ်စာလုံးငါတို့ဘာလုပ်မလဲဆိုတော့ကြိုတင်စဉ်းစားထားတဲ့အနေအထားလေးရှိတဲ့အခါကျတော့ဘာဖြစ်မလဲလို့ပြောရင်ကိုဝန်ထမ်းတွေကိုအောက်ကလူတွေကိုကောင်းကောင်း instruction ကောင်းကောင်းပေးနိုင်တယ်ဘယ်လိုလုပ်မယ်မင်းကတော့ဘာလုပ်ကြမယ်ဘယ်အချိန်မှာအစသည်ဖြင့်ကိုဒီကောင်းကောင်း control လုပ်လို့ရတယ်ကိုယ့်ရဲ့အဖွဲ့ကိုဥဆောင်နိုင်တဲ့အနေအထားမျိုးကျွန်တော်တို့ကဖြစ်လာမှာဖြစ်တယ်နောက်ဆုံးတစ်ခုတော့ cost ပေါ့ကျွန်တော်ဒီ marketing plan workshop ကတစ်နှစ်စာလုံး marketing plan ဆွဲဖို့တော့ဆိုရင်ကျွန်တော်တို့ဈေးနှုန်းကိုကျွန်တော်တို့အများကြီးမယူထားဘူး
အားလုံးတက်နိုင်တဲ့အနေအထားမျိုးပေါ့နော်ကျွန်တော်တို့ manager ကျွန်တော်တို့ small and medium business owner တွေ management level မှာရှိနေတဲ့ဒီ manager level တွေဒီတက်နိုင်တဲ့အနေအထားမျိုးကိုကျွန်တော်တို့ကဈေးနှုန်းကိုလည်းစီစဉ်ထားပေးတာဖြစ်တဲ့ကြောင့်မို့လို့အရန်တက်တာတဲ့အနေအထားမျိုးဖြစ်တယ်အဲကြောင့်မို့လို့2024အတွက်ကိုလုပ်ငန်းအတွက်မှာလက်တွေ့အသုံးချလို့ရမယ် marketing plan လိုချင်နေဆိုရင်ရှိချင်နေဆိုရင်ကျွန်တော်တို့ဒီ marketing plan workshop ကိုတက်ရောက်ဖို့အတွက်ကျွန်တော်ကတိုက်တွန်းပါတယ်အဲ့တော့ကျွန်တော်တို့ marketing plan workshop မှာတွေ့ဆုံမှုလဲကျွန်တော်ကညှော်လင့်ပါတယ်